ငယ်ချင်းတို့အားလုံးပဲမင်္ဂလာပါအနီမတ်အနီမေကနေကျွန်တော်ချူဆူလိုက်ပါတယ်ကျွန်တော်နေ့နှစ်ဆက်ပြီးမှကတော့ဟော်ရာအနီမီဖြစ်တဲ့အနာသားရဲ့အပီဆုတ်11ပတ်မဲဖြစ်ပါတယ်အခန်း3ရဲ့ဖြစ်စကိုရက်တန်နိုင်တဲ့နီလန်ကိုကာဆူမီရဲ့တခွေကနေရရှိခဲ့ကြပြီးမီဆာကီကိုလူသေးလို့ထင်နေတဲ့အကာစားဝါကတော့လွန်ခဲ့တဲ့26နှစ်ကတည်ဆုံးခဲ့တဲ့မီဆာကီအကြောင်းကိုတကကူနဲ့တိုင်မင်နေခဲ
ตัวเนี่ยตันกองส่งไปเนี่ยยอดตีลามิซากิเอตีเดตั๋วบีกว่างามาตั๋วบีงาตุ๊กโกหลุโบโลเทนหาล่ะอะน่าจองงาตุ๊กโกอคูเลเดถ้าซื่อยังไม่กาซูมิโกตั๋นไล่บีล่ะหอดเดงามาลุมิตั๋วเดตุ๊ปုံซังงาทีเยไปมูมันเนาะงาตุ๊กโกหลุโบห่มห่มซันชิมิเดงารุคลีปั๋วรองงากิซานิโกมั่นมิบูโลเปียวโลเมงงาอะตันเนกหลุโบมะลาโลเมไล่ดอตุ๊กก็ตอตาถั่วบีงาเนี่ยเสียนผิดจ๋าเรแรนดาโกจ้องดอไอ่หลุมิเปียวจ๋าว่าเรตุ๊กก็มาต
ဒါမှမဟုတ်ဘဲနဲ့သူမသိသေးရလည်းဖြစ်နိုင်တယ်နော်တက်ရှိနှစ်ထပ်ကနေပြုတ်ကြရုံနဲ့မသိလောက်ဘူးတက်ရှိကဖနေပေါက်ကနေကြည့်လိုက်ပြီမဲ့မမြင်ရပဲသူပြုတ်ကြတော့ငါချုံပုတ်နောက်ကိုပြုတ်ကြတယ်လို့ပြောတာကြောင့်ကိုဝီချီကတေချာအောင်သွားကြည့်ဖို့ပြောတယ်တဖက်မှာချီဘီကစီးရင်ကိုသွားနေခဲ့ပြီမိုးတွေလည်းတဲနေခဲ့တယ်ကိုဝီချီတို့တောင်းရောက်လဲအောက်ထပ်ကိုဆင်းလာခဲ့ပြီစားဖို့
ကျွန်တော်တို့ကတော့ဒီကနေ့ကိုပြန်ပြီးတော့ဆက်ပြီးတော့ဒီကနေ့ရဲ့ကာဆာမီလေးကိုပြန်ပြီးတော့ဆက်ပြီးတော့ဒီကနေ့ရဲ့ကာဆာမီလေးကိုပြန်ပြီးတော့ဆက်ပြီးတော့ဒီကနေ့ရဲ့ကာဆာမီလေးကိုပြန်ပြီးတော့ဆက်ပြီးတော့ဒီကနေ့ရဲ့ကာဆာမီလေးကိုပြန်ပြီးတော့ဆက်ပြီးတော့ဒီကနေ့ရဲ့ကာဆာမီလေးကိုပြန်ပြီးတော့ဆက်ပြီးတော့ဒီကနေ့ရဲ့ကာဆာမီလေးကိုပြန်ပြီးတော့ဆက်ပြီးတော
ကိုရဲ့အပေါ်ဓာတ်ကိုတက်သွားခဲ့ပြီးတဖက်မှာမူချီကတိတ်ခွေထဲကအကြောင်းတွေကိုစဉ်းစားနေတော့အတန်တစ်ခုကြားလိုက်ရတယ်။ကိုဝီချီတို့အပေါ်ဓာတ်ကိုကြောက်တော့တကာအိုးရဲ့အခန်းရှိမှာတွေးကွက်တွေကိုတွေးလိုက်ရပြီးအခန်းထဲကိုဝင်ကြည့်တော့ဂရင်းပေါ်မှာတွေးကွက်တွေကိုတွေးလိုက်ရကလူလဲပြောင်းနေခဲ့တယ်။အခန်းထဲကပြန်ထွက်တော့မူချီကိုတွေးတယ်။ ဘာလို့ဖြစ်နေကြတာလဲကိုဝီချီတက္ကကိုနဲ့ကာဇာမီကိုတွေ့မိသေးလားကာဇာမီကိုတော့တွေ့လိုက်တယ်ရှုနေပေပြီးတော်တော်တကြီးနဲ့ငါအခန်းထဲကိုဝင်လာပြီးတက္ကစီကအပြုတ်မှုတွေကထူးဆန်းတယ်လို့ပြောလို့ငါလည်းတက်ခွေကြောင့်ကိုပြောပြလိုက်တယ်ကိုဝီချီတို့ကမူချီရဲ့အခန်းထဲကိုဝင်လာတော့ကာဇာမီကိုမတွေ့ရပဲတက်ခွေလည်းပျောက်နေခဲ့တယ်တက္ကစီရောက်လာပြီးကာဇာမီကိုတွေ့သေးလားလို့မေးတယ်မာဂျီရဲ့
ကိုချီတို့ကတော့ရှာပြီးမဲ့အခန်းထဲမှာဆက်မကပါပြောင်းနေခဲ့တယ်။မိုချီတို့လိုက်ရှာရင်လည်းအခန်းနှခန်းထဲမှာရှင်းနေတဲ့သူကိုတွေ့တော့ဆက်မမိဂါမီတင်မီလှမ်းခေါ်လိုက်တယ်။တေချာကြည့်လိုက်တော့ချန်ဆောင်ဖွာတော်ကြီးဖြစ်နေခဲ့ကလက်ထက်မှာထားတဲ့ချောင်းကင်ထားရတယ်။ ကိုဝီချီတို့အပေါ်တက်ကိုကြောင်းနေတော့တက်ရှိတော့အတန်ကိုကြားလို့အောက်ထက်ကိုဆင်းဖို့လို့တော့လေကားကနေလူယောက်တက်လာခဲ့တယ်။အဲ့ဒီလူကတက်ကကိုဖြစ်ပြီးလက်ထဲမှာဓာတ်ကိုကင်ထားကလူသေးကိုပြန်ဖို့မယ်လို့អော်လိုက်တယ်။စီရှာអូសិនတဲ့ဖက်မှာလည်းချန်ဆောင်ဖွာတော့ကစိတ်ဖောက်ပြီးတက်ရှိတို့ကိုလိုက်ခုန်နေကလက်ထက်ကဓာတ်လွတ်ကြသွားပြီးတက်ရှိကိုထိသွားခဲ့တယ်။အဲ့ဒီအချိန်မှာမိုချီရောက်လာပြ
ကျွန်တော်တို့ကလည်းမိစကီကိုပါလို့လူတွေလို့ထင်နေရတာလေငါတို့ကန်ချိန်ကပြန်လာတဲ့နေကနေကတကာကူကစိတ်တွေဝမ်းမနော်ဘူးငါသူ့ကိုတွားရှာလိုက်အောင်မယ် အကာစားဝါလဲပြေးထွက်သွားတယ်အဲ့ဒီအချိန်မှာခမ်းမဆောင်ကနေကြောင်ညာချက်ထွက်လာခဲ့ပြီကျောင်းသားအားလုံးကလည်းနားထောင်နေကြတယ်အရေးကြီးတဲ့တဲ့င်းကိုပြောမယ်နင်တို့ကြားရမယ့်တိတ်ခွေဟာလွန်ခဲ့တဲ့15နှစ်ကဖြစ်ရစူးကြီးရသွားတဲ့နှစ်မှာထားခဲ့တာပဲလို့ပြောပြီးလူသေးကိုပြန်ပို့ရမယ့်အကြောင်းတွေကိုတကာကူကဖွင့်ချလိုက်တယ်ဒီနေ့မှပုံနေတဲ့လူသေးကမိစကီမိန်ပဲဘလို့သိတာလဲဆိုတော့ငါတို့
Misaki go wine people lojare. Any chain masema miga miga jaunare. Alo jalai jazan. Go tampot in chalo malo yabu. Misaki go da pian bonai and piezo gajatualeme. Malojan a colo magon jaleme. Araso in ludigabula siama. Alemadiu. Janaro lamatijan de musiama lupioga. Dona misaki go pi don miga miga winka laidaja. Motuakere. Koichiqa thot da thapi pwin thoe de naw tha chang da ri ko ba tama bo lou do misaki ga ta lai ga ne yaw da thapi ja de a ko phit tu song chong khe de yumi ba yaw la bi tru ko ta daw win tai bi a khan na khan ne ko win pong lai de da kha ko yai khwin ga win la ja do koichi lo le bidin paw ga ni de sin ta phat chan ko ku do yumi ga twei twa bi da ne pai bi me han chan pyat ga tai auk ko myan na ne ja twa khe de ma ko tu ne no pu lo ro ga do auk tha ma shi ni ja de ni au ta khu khu mi law ni de anan ya de
Makaduga, Sapo Sang and Kago Pun Lido, Pakwe Dabi, Babi Cupidware. Koichiro le Pakwe Mujan Kamas on Puja Lado, Ligama Pony Jare, Sapo San Pakwedara Tene, Shima Matil at Lilini Demla, Takago Loda Tene, Koichiro Sakapioni don Takago Bolaga, Tatune Tulu La Monti Dware, Naloda Mobuha, Hubaro Gibe Nimabo, Nintero Shoda Kalubiobi, Koichia Kanguta Nene, Ninga Ludem Hodo Ningo Pamamalobu, Pido Akasawa Kale, Ningo the Bojani de Pome, Takakuga Misaki Gutan Tura Shang Lite. Ludego Piampoya Melu Obi, Taturo, Lebengo Julian Pamiga, Shodwakere. Any chama Akasa wa Shalabi, Takako de Sonirago Mino, Misaki Gutenware. Misaki, Neonata Melu Pioro, Misaki Letropi Dwabi, Koichiga Naga Lipime, Tautani Pujabi, Lambe Dwaga, Misaki and Namego Connie Kere. Sonichu Bikhe Jalutin and Zeno Alungo Tubajudin Shibare.